ိုကတခြားသူတယောက်ယောက်ကိုဥပိ္ပခါပြုမိပြီဆိုရင်သတိရရမှာကသူ့ကိုကိုကကိုမရှိလဲနေနိုင်အောင်တင်ကြားနေတယ်ဆိုတာပဲအဲ့ဒီလိုပဲလူတယောက်ကကိုကိုဥပိ္ပခါပြုနေပြီဆိုရင်သူကကိုကိုသူမပါပဲတယောက်ထဲနေတတ်အောင်တင်ကြားပေးနေတယ်လို့သတိရပါလူတယောက်ကကိုကိုဥပိ္ပခါပြုလို့တော့စိတ်မညစ်ပါနဲ့ဝမ်းလည်းမနေပါနဲ့အကြံဉာဏ်လေးဆိုတာကမိုးလိုပါပဲရွာပြီဆိုရင်တအိမ်နဲ့အပေါ်မှာရွာချမှာမဟုတ်ဘူးအားလုံးအပေါ်မှာရွာချမှာဒီတော့ကိုယ့်ဘဝမှာအကြံစီကောင်းနေအကြံဉာဏ်ကောင်းနေရှိအောင်ကြိုးစားပါပြီးရင်မိုးအဖြစ်နဲ့အားလုံးအပေါ်မှာရွာချနိုင်စမ်းပါကိုယ့်ဘဝရဲ့စာအုပ်ထဲကိုတခြားသူတွေလာပြီးတော့မှရေးတာလက်မခံပါနဲ့ပါကြောင်လဲဆိုတော့ကိုဘဝရဲ့စာအုပ်ကိုကိုယ်တိုင်ရေးသင့်လို့ပဲဒီတော့ကိုယ့်ရဲ့ဘဝစာအုပ်ကိုနေ့တိုင်းကိုယ်တိုင်အကောင်ဆုံးရေးချစ်ပါဘယ်သူမှကိုယ့်ကိုမယုံကြည်လဲကိုယ့်ကိုယ်ကိုယုံကြည်ပါကိုယ့်ကိုယ်ကိုမယုံကြည်ခြင်းလောက်မှားယွင်းတဲ့ပြစ်မှုဆိုတာမရှိတော့ဘူးဒီတော့အဲ့ဒီအဖြစ်ကိုမကျူးလွန်ခြင်းရင်ကိုယ့်ကိုယ်ကိုယုံကြည်ပါကိုကိုကိုရင်မအောင်လုပ်ပါ။ဘာကြောင့်လဲဆိုတော့ကိုဘောအတွက်အကြံတန်းဆုံးနဲ့အနှောက်ယှက်ပေးနိုင်ဆုံးအရာကကိုဖြစ်နေလို့ပဲ။ရင်မအောင်လုပ်ပါ။ကိုအတွက်ပြည့်စုံမဲ့အချိန်တစ်ခုကိုသာထိုင်ဆောင်နေရမယ်ဆိုရင်ဘယ်တော့မှပြီးမှာမဟုတ်တော့ဘူး။သူများတွေထက်ကိုကပိုတော်အောင်လုပ်ဆရာမလိုဘူးသူများတွေထက်ပိုပြီးတော့မှစီကံရှိအောင်လုပ်ရမှာဒီနေ့လုပ်ဆရာရှိတာတွေကိုဒီနေ့အပြည့်တက်လို့ပါမနှက်ဖြန်ကကိုကိုကျေးဇူးတင်နေပါလိမ့်မယ်ဥဒီချက်ကအရှိန်ထက်ပိုပြီးတော့မှရေးကြည့်ပါတယ်ဘာကြောင့်လဲဆိုတော့ဥဒီချက်မှားနေတဲ့စီကိုအရှိန်ကောင်းကောင်းနဲ့သွားနေရင်အရှိန်များလေလေပုံမားလေလေပဲဒီတော့ကိုဘွားရဲ့ဥတီချက်ကိုကိုစဉ်းစားရမယ်ကိုကိုကိုယုံကြည်ဖို့အတွက်လိလာတင်ယူလိုက်တဲ့သူဟာပညာရှင်ပဲဒီတော့ဒီကနောက်ကိုကိုကိုယုံကြည်ဖို့အတွက်အမြဲတမ်းလိလာနေပါကိုရဲ့အတွေ့အကြုံတွေကဟိုတုန်းကခက်ခဲခဲ့ပြီမဲ့အခုတော့တိတ်ကူလွယ်ကူသွားပြီဒီတော့ခက်ခဲတဲ့အချိန်ကိုရအောင်ကြောဖြတ်ပါနောက်ပိုင်းမှာလွယ်ကူသွားပါလိမ့်မယ်အဲ့လိုမျိုးပဲနဲ့ခက်ခဲတဲ့အချိန်တွေကိုမကြောဖြတ်ခဲ့ဘူးဆိုရင်တသက်လုံးကို့အတွက်ခက်ခဲနေမှာပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုးရွားများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ